Good afternoon, everyone. အားလုံးမင်္ဂလာပါလို့နော်ကျွန်တော်ညီကိုမောင်နှမတွေယေရှုခရစ်နာမနဲ့နှုတ်ဆက်ပါတယ် How are you doing all? Good? Yeah. Very glad to see you again this week as we are gathering together and we are situated in the Word of God so that the Word of God will help us to change our life by the power of the Holy Spirit. That is we hope for this session. So ကျွန်တော်တို့ဆုတောင်းတဲ့အစပြုကြရအောင်နော်ဘုရားသခင်ကိုရဲ့နာမကိုချီးမွမ်းပါ၏ကိုရဲ့ကောင်းမြတ်ခြင်းကကျွန်တော်တို့ဘဝနေ့ရက်စဉ်တိုင်းအသစ်ဖြစ်နေသောကြောင့်ယေရှုတင်ပါ၏ဒီဘုရားသခင်ကယူနာကကျွန်တော်တို့ကိုကြားနာစေမယ့်နှုတ်ကပတ်တော်အတွက်ယေရှုတော်ကိုချီးမွမ်းပါတယ်ကျွန်တော်ကိုသွန်သင်မဲ့ဝိညာဉ်တော်နဲ့တကွဘုရားသခင်ကိုတော်ဖော်ပြမယ်နှုတ်ကပတ်တော်အတွက်ယေရှုတော်ချီးမွမ်းကြတဲ့အခါမှာကျွန်တော်တို့အသက်တာထဲမှာနှုတ်ကပတ်တော်အပြင်ကောင်းကြီးမင်္ဂလာနဲ့အတူပြုပြင်ခြင်းတိဆောက်ခြင်းကတယောက်စီတိုင်းအတွက်ဖြစ်ပါမိကြောင်းဆုတောင်းပါတယ်ဘုရားသခင်နှုတ်ကပတ်တော်ဒီအချင်းကြီးမပြန်သွားဘဲနဲ့ဘုရားသခင်ကျွန်တော်တို့တယောက်စီတိုင်းအသက်တာမှာပြုပြင်ခြင်းကြီးထွားခြင်းဖို့လို့ငါဘုရားသခင်မဆာပါမိကြောင်းယေရှုကိုချီးမွမ်းလျက်ယေရှုဘုရား၏နာမ၌ဆုတောင်းလျက်အစပြုပါ၏ဖာ Amen. So this is the fourth week of we are studying about this topic of pride. So today we will see how this pride in us, not others, in us, pride in us hurts the community. Okay? So previous week ဒီမှာတော့เนาะကျွန်တော်အရင်ပတ်တယ်မှာကျွန်တော်တို့ pride ရဲ့အကြောင်းကိုကျွန်တော်လေ့လာကြတယ် spiritual pride အကြောင်းကျွန်တော်လေ့လာကြတယ် pride ကဘယ်လိုအချိန်မှာရှိလဲဆိုတော့ကျွန်တော်တို့နှုတ်ဘတ်တော်နဲ့ကျွန်တော်လေ့လာခဲ့ကြတယ်ဒီနေ့ကျွန်တော်တို့ထဲမှာရှိတဲ့ pride ကကျွန်တော်ရဲ့ community ကိုဘယ်လိုမျိုး affect ဖြစ်လဲ How does it hurt ဒါအဲ့ဒါလေးကိုကျွန်တော်တို့ဆင်ခြင်ဖို့ဖြစ်တယ် Before that I want to ask you a question ကျွန်တော်မေးခွန်းလေးမေးချင်တယ် Can a godly person, or I put it this way, a person who loves God so much, or a person who fears God so much, fall into the sin of pride? Can this person that just now I mentioned fall into the sin of pride? Yes or no? Yes? Is there any answer for no? Oh dear. Okay. Let me ask you another question. Do you know King David? Yes. How do you know King David as? Maybe just one point. One thing that you know about King David. Amen. After God's own heart. Very good. Yes. That is General David. David မင်းကြောင့်ကြည့်လို့ရှင်ဘုရားသခင်စိတ်နှလုံးနဲ့ညီညွတ်တဲ့သူဆိုတာကသူ့ကိုမှတ်ချက်ချတာပဲဒါDavid. Okay? Yeah. And is he a good king or not? Yes. Right? And then I want to ask you about another question. Have you ever have chance of knowing King Hezekiah? He's a key mango tijala. Yes. Have you ever heard about this name? Yes? He's a key mango tijala. Who is he? Huh? His wife. Sorry? His life. What kind of, any aspect? Sorry? Oh, extended, yes. Yeah, that's very true.
15 years has been extended. Okay. So, today we are looking into the life of these two persons, King David and King Hezekiah, but not the whole life. So I need to say this, okay? So we are just seeing part of their life. So we need to be fair, okay? When we see others' life, we need to be fair. So it's just part of their life. At a certain of their life, through a bawa tagwima, what happened to them? Through Papi Kejale, through a bawa tagwima, deeper in ya, Dawayne Hezekiah, no? The Eralico General. So I put Hezekiah first. Hezekiah means no? So it's about King Hezekiah. He became a king at his 25 years old. When he was 25 years, he became king. And he ruled about 29 years. So nasa konila go to ရှင်ဘုရင်လောက်တယ်သူတက်လာတဲ့အချိန်မှာတကယ်ကို reform လုပ်တဲ့ဘုရင်လို့ကျွန်တော်ပြောလို့ရတယ် he did a lot of reformation in his country ကျွန်တော်တို့အထူးသဖြင့်ဒါဖျားသခင်ရဲ့တရားတော်တွေနဲ့ပတ်သက်ပြီးတော့ပြုတ်ပြင်ပြောင်းလဲမှုတွေအများကြီးလုပ်တဲ့ရှင်ဘုရင်ဖြစ်တယ် okay နံပါတ်1ချက်သူဘာလုပ်လဲဆိုလို့ရှိရင်ဗိမာန်တော်ကိုတန်ရှင်းတယ်တဲ့တန်ရှင်းတယ်ဆိုတဲ့ကဗိမာန်တော်ကတော်တော်ညစ်ပတ်ဆုပ်ပြန်နေလို့ဗိမာန်တော်ထဲမှာညင်ညူးတဲ့အရာတွေအမိုက်တက်ရိုက်တည်နေပဲရှိနေတာ okay ဆိုတော့တကားကပိတ်ထားတာသူ့လက်ကြောင့်မပြန်ဖွင့်ရတယ် okay ဆိုတော့သူနန်းဆန်ပထမနှစ် I put in the English and I give you the Bible verse also, okay ဆိုတော့ဖယားသခင်ရှိမှတရားတဲ့အမှုကိုပြုတဲ့ဘုရင်ဖြစ်သလိုသူ့လက်ထက်ကြမှာပိတ်ထားခဲ့တဲ့ဗိမာန်တော်တကားတွေအကုန်ပြန်ဖွင့်ပြီးတော့သူပြုတ်ပြင်းနေဆိုတာတွေ့ရတယ် number 1ချက်သူလုပ်တဲ့ရ cleansing the temple next one သူဘာလုပ်လဲဆိုလို့ရှိရင်ရစ်ပူဇော်ခြင်းအမှုကိုပြုတယ်ဒါလည်းတိတ်ဆိတ်နေခဲ့ပြီဘာကြောင့်လဲဆိုတော့နိုင်ငံကမှားယွင်းတဲ့ကိုယ်ကွယ်မှုတွေနဲ့ရုပ်တုစင်တုတွေကိုယ်ကွယ်မှုတွေနဲ့ရှိနေတဲ့အခါမှာဟေဇကိယဓာတ်တွေအကုန်လုံးကိုပြန်လှုပ်တာဖြစ်တယ်ဆိုတော့သူဘာလုပ်လဲဆိုလို့ရှိရင်နန်းတော်ရဲ့အပြစ်နော် leadership တွေရဲ့အပြစ် sins of the leaders sins of this royal household ပေါ့နော်အဲ့ဒီအပြစ်တန်ရှင်းရဌာနတော်ရဲ့အပြစ် the temple the holy place sins of the holy place နော်နောက်ပြီးတော့မှယူဒပြည်ရဲ့အပြစ် sins of nation အဲ့ဒါအားလုံးအတွက်ကိုသူကအပြစ်ဖြေရရေးကိုပူဇော်ရတယ် sin offering for the kingdom for the sanctuary and for Judah ဒါကိုသူလုပ်တယ်ဒါတွေကအရှိဘီရင်တွေကမရှိခဲ့ဘူး okay he is one of the good kings in Judah Judah ပြည်မှာဒါရှင်ဘီရင်ကောင်းတဲ့ရှင်ဘီရင်ဆိုလို့6ယောက်ပဲရှိတယ်အဲ့ဒီမှာသူက1ယောက်ပါဝင်ဖြစ်တယ်ဆိုတော့သူ့လက်ထက်မှာဒါတွေအကုန်လုံးလုပ်တာဖြစ်တယ်ဆိုတော့ဒုတိယတစ်ခုအနေနဲ့ဒါသူ့ရဲ့အပြစ်တွေသူနိုင်ငံရဲ့အပြစ်တွေတက်သူဒါရစ်ပူဇော်တယ်ဆိုတော့ကျွန်တော်တွေ့ရတယ်နောက်တစ်ခုကဘာတွေ့ရလဲဆိုလို့ရှိရင်ဖယားခင်ကိုကိုးကွယ်ခြင်းဒါလည်းတိတ်ဆိတ်နေကြတာဗိမာန်တော်ထဲမှာဒါတွေမရှိတော့ worship praise ဆိုတော့သူအားလုံးကိုနှိုးဆော်တယ်ဒီဒါဝိဒ်တို့အာသတ်တို့ရေးခဲ့တဲ့သချင်းတွေ all the songs praising songs they sing again and he brings great joy to the nation ဒီလိုမျိုး revive nation က revive ဖြစ်လာတဲ့အခါမှာအားလုံးကဝမ်းမြောက်တယ်လို့ပြောတယ်အဲ့ဒီဝမ်းမြောက်ခြင်းကဒီ chronicler ကဒီဓမ္မရာဇဝင်ကျုပ်ကိုမှတ်တမ်းတင်ထားတဲ့သူကဘယ်လိုရေးထားလဲဆိုလို့ရှိရင်ဣသရေလရှင်ဘုရင်ဒါဝိဒ်သားရှောလမုန်လက်ထက်မှသည်နောက်တဖန်ယေရုရှလင်မြို့၌ထိုမြောက်လောက်ကြီးစွာသောဝမ်းမြောက်ခြင်းမရှိဘူးတဲ့ see the comment so Solomon was payment of Saul a teacher they were joyful you know because Solomon built a temple since then no more joy at this much at this level until King Hezekiah so da to look
ပေးသူဥဆောင်ပြီးလုပ်ခဲ့ရတာဖြစ်တယ်တရားတော်ကိုပြန်ပြီးတော့တိဆောက်တယ်ဖခင်သခင်ရဲ့တရားတော်က his အကိမတိုင်လက်ထက်ထဲမှာလုံးဝပြောင်းနေတယ်နော်ဒီမှာဘာလို့လဲဆိုရင်ဒါလေဝိသားတွေကိုသူခေါ်တယ် he brings all the Levites and priests and they သူတို့ဆယ်ဖို့တဖို့လည်းဘာမှမပေးတော့ဘူးဘာမှ law တွေကလည်းမရှိသင်ပေးမဲ့သူလည်းမရှိ no teachers of law nobody follows the law also everybody astray so သူကဒီလေဝိသားတွေယေဘရဟိတ်တွေကိုပြန်ပြီးခေါ်ရတယ်သူတို့အတွက်ကိုပြန်ပြီးတော့ဒါပေးစရာရှိတယ်အကုန်ပေးပြီးတော့မှဒါပြန်ပြီးတော့ဒီ law တွေကိုသင်ဖို့အတွက်ကိုပြန်ခန့်ထားတယ်ဆိုတာတွေ့ရတယ်နောက်ပြီးတော့မှသူဘာဆက်လုပ်လဲဆိုလို့ရှိရင်တနိုင်ငံလုံးကိုတန်ရှင်းလုပ်ရတယ်ဘာကိုတန်ရှင်းလုပ်ရလဲဆိုတော့တနိုင်ငံလုံးမှာရှိတာဘာလဲဆိုလို့ရှိရင်ရုပ်တုစင်တူအာရှရပင်မြင့်တဲ့အရက်ရစ်ပလင်တွေပဲဒါတွေရှိတဲ့ဟာတွေကိုသူအကုန်လုံးဖြိုဖျက်ရတယ်တန်ရှင်းပြရတယ် he has to smash down all the sacred stone and cut down the Asherah poles because the whole nation has fallen into idolatry so he has to do everything and then ဖယားသခင်မှာယုံကြည်ကိုးစားခြင်းကိုလည်းတွေ့ရတယ်အဲ့ဒါကဘာမှတွေ့ရလဲဆိုလို့ရှိရင်သူ့နိုင်ငံကိုစစ်လာတိုက်တဲ့အာဆီရီယန်ကစစ်လာတိုက်တဲ့အခါမှာဖယားသခင်ကိုကိုးစားခြင်းကိုဒီမှာမှတ်တမ်းတင်ထားတာကိုတွေ့ရတယ်ဒါသူပြောတဲ့စကားဖြစ်တယ် this is what he say သူ့ဘက်၌လူလက်ယုံရှိ၏တဲ့ငါတို့ဘက်၌ထောက်မှ၍စစ်ကူတော်မူသောငါတို့၏ဖယားသခင်ထာဝရဖယားရှိတယ်လို့မိန့်နေတယ်အဲ့ဒါကဘာလဲဆိုတော့ဘယ်ချိန်မှာသူပြောလဲဆိုလို့သေနာခရစ်ကအခုနကအာရှုရိဘုရင်ကစစ်တိုက်ဖို့အတွက်မင်းတို့ငါတို့ကိုဘယ်လို့မှမနိုင်နိုင်ဘူးလို့ဒါသေနာခရစ်ကပြောတယ် the enemy the general the king of the enemy say that no there is no nation can stand against us no god can save from our hands that what the enemy say so အဲ့ကြောင့်လို့ဒါဟေဇကိကဘာပြန်ပြောလဲဆိုရင်ငါတို့ဘက်မှာစစ်ကူတဲ့ဘုရားသခင်ရှိတယ်တဲ့ဒါငါတို့ကဘုရားသခင်ကိုကိုးစားဖို့ဖြစ်တယ်ဆိုတဲ့အခါမှာ everybody follows him okay so ဘုရားသခင်ကိုကိုးစားခြင်းဆိုတဲ့အသက်တာကသူ့စီမှာတွေ့ရတယ်ဆိုတော့ကျွန်တော်တို့ဒီမှာဖော်ပြထားတာဖြစ်တယ် okay so နောက်တစ်ချက်ကိုကျွန်တော်ဆက်ကြည့်လို့ရှိရင်ဘာတွေ့ရမလဲဆိုလို့ရှိရင် he experienced the miracle also အခုနကနော်ကိုဖုံးပြောသွားတယ်ဟာသူသေနာဆွဲတာ he was ill until the point of the death but when he prayed God gave him miracle and what is the miracle prophet Isaiah ကသူ့ကိုလာပြောတဲ့ခါမှာအနာရောဂါပျောက်မယ်3ရက်ကြာတဲ့ခါမှာဗိမာန်တော်ကိုပြန်သွားရမယ်လို့ပြောတဲ့ခါမှာအဲ့ဆိုဘယ်လိုသက်သေဖြစ်ပါ what is the miracle what is the sign that I can see ဆိုတဲ့ခါမှာကဲအဲ့ဆိုဘာပြရမှာလဲတဲ့ you want to forward the time 10 step ahead the prophet Isaiah ကမေးတယ် no that's too easy go back 10 steps it happened here so ဟေဇကိရဲ့အသက်တာမှာဖယားသခင်ရဲ့ miracle ကိုလည်းတွေ့ရတယ်ဆိုတော့ကျွန်တော်နားလည်ရသလိုသူ့ရဲ့ဝေဒနာကလည်း prophet Isaiah ပြောတဲ့အတိုင်းပျောက်ပြီးတော့မှအသက်15နှစ် extended 15 years ကျမ်းစာထဲမှာအဲ့လိုမှတ်တမ်းတင်ထားတာသူတယောက်လောက်ပဲရှိတယ်15နှစ်နောက်ထပ်အသက်ရှင်ဖို့မှတ်တမ်းတင်ထားတာဆိုတော့တကယ်ကိုထူးခြားတာကိုကျွန်တော်တွေ့ရတယ် so this is the how he experienced the miracle the shadow go back 10 steps it had gone down on the stairway of Ahaz ဆိုတော့သူတို့ကဒါနေနာကြီးနဲ့သုံးတာပေါ့နော်အရိပ်နဲ့သုံးတဲ့အခါမှာအဲ့ဒီအရိပ်ကနောက်ကို10ချက်ပြန်နေဆိုတော့တွေ့ရတယ် then this person who cleansed the temple who cleansed the nation who trusts in the Lord who revitalized the Lord at a certain point of his life he got this pride what is that ဒီမှာဒါကတော့ chronicle မှာ second chronicle မှာမှတ်တမ်းတင်ထားတာဒါဂျာဇဝင်ကျုပ်ဒုတိယဆောင်မှာမှတ်တမ်းတင်ထားတာဖြစ်တယ် I will read in Burmese တို့ရာတွင်ဟေဇကိသည်မိမိခံရသောဂျေဇုတော်နှင့်အထိုက်အလျောက်မကျင့်
ထောင်လွှားသောစိတ်ရှိတယ်ဒီမှာ English လိုတော့ Hezekiah's heart was proud and he did not respond to the kindness shown him လို့ပြောတယ်နော်ဆိုတော့အဲ့တော့ကြောင့်ဘုရားသခင်အမျက်ထွက်တယ်ဘာဒါပေမဲ့တဲ့ဟေဇကိသည်မိမိစိတ်ထောင်လွှားသောအပြစ်ကြောင့်ယေရုရှလင်မြို့သားတို့ကကိုနှိမ့်ချသောကြောင့်လက်ထက်တော်ကာလတွင်ထာဝရဘုရား၏အမျက်တော်မတက်ရအောင်တဲ့ဒီမှာတော့အဲ့လိုရေးထားတယ်ဒါပေမဲ့ how did he repent detail ကိုကျွန်တော်ဒီမှာမတွေ့ရအောင်ဆိုတော့ဒါက this is in the second chronicle so we have to understand when we read the Bible second chronicle and the second king they are kind of similar but different presentation so အဲ့ဒါကြောင့်လို့ we can ကျွန်တော်တို့ဒီနှစ်ခုကိုရှင်ပြီးလေ့လာလို့ရတယ် we can see both of this second king and the second chronicle together so that we have the bigger picture so I will go to second kings in second king 20မှာဗာပြောထားလဲဆိုလို့ရှိရင်ဒါကတော့မြန်မာလိုပေါ့နော်ဒါ English လိုကနောက် slide မှာရှိတယ်စာအရမ်းများလို့ကျွန်တော် slide နှစ်ခုခွဲလိုက်တာထိုကာလအခါဘာလဒန်သားဘာဘူးလုံမင်းကြီးမေယောဒဘာလဒန်သည်တဲ့ထိုကာလအခါဆိုတဲ့အခါမှာဒါအခုနကသူ့မှာ miracle healing ဖြစ်သွားပြီသူအခုန miracle မြင်ပြီးသွားပြီဟေဇကိမင်းနာယူအနာပြောက်တီကိုကြားသောကြောင့်မြစ်တာစာနဲ့လက်ဆောင်ပါလဲတမန်တို့ကိုဆေလွတ်တယ်တဲ့သူရဲ့ envoy တွေ ambassador တွေကိုဆေလွတ်လိုက်တယ်ဒီ king of Babylon ကပေါ့နော်ဆေလွတ်လိုက်တဲ့ခါမှာဘာဖြစ်လဲဆိုလို့ရှိရင်ဟေဇကိမင်းကသူတို့ရောက်တော့ကြောင့်ဝမ်းမြောက်၍တဲ့ရွှေတိုက်မှစသောရွှေငွေနတ်သားမျိုးအဖိုးတိုက်သောနတ်သားစီလက်နှစ်တိုက်နေဘန္နာတော့အလုံးစုံတို့ကိုပြလေ၏နန်းတော်မှာစ၍နိုင်ငံတော်အရရ၌မပြသောအရာတစ်စုံတစ်ခုမှမရှိ he showed everything from his bellies he showed everything show them all that was in his storehouse သူမပြတာဘာမှမရှိဆိုတော့ဟိုကယောဂပျောက်လို့ဒါကဝမ်းတာချောင်းနဲ့ဒါ ambassador လှုပ်ပြီးပြောလိုက်တဲ့ခါမှာသူဒီမှာသူရှိသမျှအကုန်ထုတ်ကြွားတယ် that the Bible say he was proud so ဒါဆိုလို့ရှိရင်ဟေဇကိကဘယ်ပေါ်မှာဝါကြွားလဲဆိုလို့ရှိရင်သူစီမှာပိုင်ဆိုင်ထားတဲ့ရှိတဲ့အရာတွေပေါ်မှာဝါကြွားတယ်ဆိုတာကိုနားလည်လို့ရသူစီမှာရှိတဲ့အရာဆိုတော့ကမှရှိသမျှအင်အားသူကလက်နက်တိုက်ပါအကုန်ပြတာarmory ပါပြတာလေသူစီမှာရှိသမျှအင်အားတွေအကုန်လုံးကိုသူပေါ်ပြတယ်ဆိုတော့တွေ့ရတယ်ဆိုတော့ဒါကိုအခုန second chronicle မှာဘာဘယ်လိုမှတ်တမ်းတင်တာလဲဆိုလို့ရှိရင် this is the destiny of God တို့ရတွင်နိုင်ငံတော်၌ဖြစ်သောအံ့ဖွယ်သောအမှုတို့ကိုမင်းမြန်းစေခြင်းကဘာဘူးလုံမင်းတို့သည်တန်တမန်ကိုဆေလွတ်သောအမှုမှာဟေဇကိမင်း၏တဘောကိုအကုန်အစင်သိခြင်းကဖျားသခင်သည်စုံစမ်း၍အလွတ်ထားတော်မူ၏ God let this happen to test the heart of Hezekiah so သူဘယ်လိုလုပ်မလဲဆိုတော့ဘုရားခင်သိဖို့ဒါ chronicle ကဒီဓမ္မရာဇဝင်ကျုပ်ဒုတိယဆောင်ကိုရေးတဲ့သူကမှတ်တမ်းတင်တာဖြစ်တယ်အဲ့ဒီအချိန်မှာ तू ဒီရန်သူတော့မဟုတ်ပါအဲ့ဒီအချိန်ဘာဘူးလုံးနိုင်ငံကတန်တမန်တွေကို तू ရှိသမျှအကုန်ပြပြီးတဲ့ခါမှာဟေရှာယကရောက်လာတယ်ဟေရှာယကပြောလဲဆိုရင်ကောင်းကင်ဘုရားရှင်ထာဝရဘုရား၏နှုတ်ကပတ်တော်ကိုနားထောင်လို့တဲ့နန်းတော်၌ရှိသမျှကို၎င်းယနေ့တိုင်အောင်ဘိုးဘေးတို့သည်စီးပူးသမျှကို၎င်းဘာဘူးလုံမြို့သို့ယူသွားရသောကာလသည်ရောက်လိမ့်မည်တခုတစ်ခုမျှမကြွကျွင်းရဟုထာဝရဘုရားမိန့်တော်မူ၏သင်နှင့်ຫນွယ်၍ရသောသင်၏သားမြေတို့ကိုလည်းယူသွား၍သူတို့သည်ဘာဘူးလုံရှင်ဘုရင်၏နန်းတော်၌လူပြိုတော်လောက်ရကြလိမ့်မည်ဟုဟေဇကိမင်းအားပြောဆိုလေ၏ this is the result or another way consequences for his pride so prophet Isaiah came and say this everything will be taken away from this country and your descendants will be eunuchs in Babylon that's the reason the cause that we can see of the exile of Babylon where Daniel, Shadrach, and
Meshach and Abednego. This is the result of the pride. May not be the entire reason, but part of the reason of this exile to Babylon. That's how we understand from it. So, to pride အတွက်ကြောင့်မလို့ဒါကိုပြီးစားတယ် This is very, very interesting. How he respond. You read in English, I read in Burmese. ဟေဇကိမင်းကလည်းတဲ့သင်ပြန်ရသောထာဝရဘုရား၏နှုတ်ကပတ်တော်ကောင်းပါ၏ဟူ၍၎င်းအကယ်၍ငါလက်ထ၌ညီသက်ချင်းနှင့်တစ္ဆာဆောင်ခြင်းရှိလျင်ကောင်းပါသည်မဟုတ်လောဟူ၍၎င်းဟေရှာယအားဆိုလေ၏တဲ့ What do you think of this response? It's okay, never mind. It's happened only after how many years? Actually, the exile to Babylon is over 100 years after he died. Then it happened. Okay, only next generation. So, okay, not my time. I am safe, and this generation is safe. That's what he is talking about. Is that pride? How will you say it? သူများလက်ထက်မှာမဖြစ်တာပဲငါလက်ထက်မှာဖြစ်တာမဟုတ်တာငါမှဖြစ်တာမဟုတ်တာအစဉ်ပြေပါလေဘုရားသခင်နှုတ်ကပတ်တော်လာတာ That's what he said. So it's really interesting. Even when the warning from God came through prophet Isaiah, he responded like this. So ဒါသူ့ရဲ့သက်တာဖြစ်တယ်ဆိုတော့ Hezekiah ရဲ့သက်တာကိုကျွန်တော်ကြည့်တဲ့အခါမှာ he did a lot of good things. Actually ကျွန်တော်သူ့ရဲ့ pride နဲ့ပြောမယ်ဆိုသူလုပ်ခဲ့တဲ့ကောင်းမှုတွေကအများကြီးပဲအရှိမ He did a lot of သူများဘယင်တွေမလုပ်ခဲ့တဲ့ຢာတွေအားလုံးကိုသူလုပ်ခဲ့တာဖြစ်တယ်ဒါပေမဲ့ဘဝတစ်ခွေမှာ at a certain of point of his life he fell into this sin of pride. So this is the second person. I won't go much detail into King David's life because we are familiar with. So ကျွန်တော်သူ့ရဲ့တစ်စီတစ်စောင်းလေးကျွန်တော်ကြည့်ကြည့်မယ်နော် This is very significant part or this is very special for King David in the line of Judah kings. So Judah ရှင်ဘုရင်တွေထဲမှာဖျားသခင်ဗတိညင်ပြုတာဆိုလို့ဒါဝိဒ်တယောက်တည်းနဲ့ဖြစ်တယ်ဒါပေမဲ့သူ့ရဲ့မျိုးဆက်ကိုဗတိညင်ပြုတာဖြစ်တယ်ဘယ်လိုဗတိညင်ပြုလဲဆိုလို့ရှိရင်သင်၏အမျိုးအနွယ်နဲ့သင်၏နိုင်ငံသည်ငါရှေ့မှာအစဉ်မြဲတည်လိမ့်မည်သင်၏ယာဇပလင်သည်လည်းအစဉ်မြဲတည်လိမ့်မည်တဲ့နော် So your kingdom will endure forever. So ဘယ်တော့မှမပြတ်ဘူးဒါကြောင့်မလို့ရှောလမုန်ဒီလောက်ကြီးလေးတဲ့အပြစ်ကိုလှုပ်တာတော့မှသူ့လက်ထက်မှာဘုရားသခင်ကနိုင်ငံကိုမသိမ်းဘူးဆိုတာကျွန်တော်နားလည်ရတယ် And before we go to his pride other things that the King David did also he really wanted to build the temple for God but he couldn't do it only his son Solomon can build the temple but he has this heart for God that how we can see how he loves so much God but တစ်ချိန်ရောက်တဲ့အခါမှာသူ့ဆီမှာဘယ်လိုမာနရှိလာလဲဆိုလို့ရှိရင်နောက်တစ်ပံထာဝရဘုရားသည်ဣသရေလအမျိုးကိုအမျက်ထွက်တော်မူလျှင်စာတန်သည်ရန်ဘက်ပြု၍ဣသရေလလူနှင့်ယူဒလူကိုရေထွက်စေခြင်းကဒါဝိဒ်ကိုတိုက်တွန်းလေ၏တဲ့ At this point David already established his kingdom. He got thousands and thousands of soldiers, but yet he wanted to count his army. ဒီမှာစာတန်ကရန်ဘက်ပြုတယ်လို့ပြောတဲ့အခါမှာစာတန်ကဘယ်လိုရန်ဘက်ပြုတာပေါ့နော်ဘယ်လိုမျိုးတိုက်တွန်းတာလဲပေါ့ Did Satan whispering David hey go and count is it like that Did he hearing some voices to me ကျွန်တော်ဒီမှာမြင်တာကတော့
Satan yet the Bogo Ari Mana Shinira. Then this heart of Satan, this attitude of Satan is having in the heart of King David. So, Dawi Male, Edilum, Mana, Tanwanjin the Boga, Shila Relo, Taniapin General, Nale Arapide. Dajamo to a jam machine, to Ludigo Yitrade. Any chema, သူ့ရဲ့ general ရွာဘကတားတယ်စစ်ဗိုလ်ချုပ်ရွာဘတားတယ် his general Joab stop him don't do it why do you need to count this you don't need to do this is a sin but David didn't listen to his general then he counted everybody has to follow him so he has to face the consequences. Before that, after he counted his people, he repented. He knew that, he realized that he was wrong. So, David the Lurugo Jitra Nanda, a journal Pumidon Muna alone Pamava. O Tarapia, Kuro Jung Epico, Piachinomba, a genote alone might Omugo, Pumi Babi. He repented, but it was too late. Prophet God said, God sent his prophet God, gave him 3 choices. Tomorrow, solution. 3 years of famine, or 3 months, the enemy will chase King David. The choice, 3 days of plague. The whole nation choose. King David has to choose. But he couldn't choose. Then let God choose. Let God decide. 3 နှစ်စာခံပါမယ်3လရန်သူလိုက်လို့ပြေးရမယ်3ရက်ကာလနာတနိုင်ငံလုံးမှာဖြစ်မယ်ဘုရားသခင်လက်ကိုကြားရောက်ပါစေတဲ့ဆိုတော့ဘုရားသခင်လှုပ်လိုက်တာဘာလှုပ်လိုက်လဲဆိုလို့ရှိရင် God chose to punish send the plague, the whole nation. From Dan to Beersheba means the whole nation. When you read the Bible, you will read this phrase, from Dan to Beersheba, from northern to the southern of the kingdom. The whole nation, 70,000 people died because of the sin of pride of David. So, သူ့ရဲ့အသက်တာမှာဒီချက်ကိုတွေ့ရတယ်သူတို့နှစ်ယောက် now we saw part of their life how they have gone through in their life they have similarities both of them are leaders kings David he prepared to build a temple Hezekiah he cleansed the temple David received the covenant from God. Hezekiah received miraculous healing. David, he has the heart of repentance. Hezekiah, he has humility. Both of them also have this pride. And King David has to face the consequence of the sin, but that sin falls upon the people, not on him. And Hezekiah, the consequences of his sin falls upon the descendants. So this is very interesting. But it affects the nation, if it affects the people. At this point, do you want to ask God? Why God? Why not them and why other people? ကျွန်တော်တောင်ဆင်ကျင်တဲ့ခါမှာကျွန်တော်စဉ်းစားတယ်ဒီပုဂ္ဂိုလ်တွေကြတော့ဘာမှတော့မဖြစ်သွားဘူးပဲဟမ်ကျွန်တော်တို့ဒီလိုမျိုးသူတို့အနေနဲ့စဉ်းစားမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးတော့မြင်ကြရှောအေးပေါ့နော်ဘုရားသခင်ကသူတို့အဖြစ်မပေးဘူးပေါ့ဒီလိုမျိုးနားလဲရတော့ but
if we don't see these consequences of sin, uh, not fall onto them, this King David and Hezekiah, if we see as a person of these two persons, we can have this complaint. But if we see these consequences of sin upon the position of these two persons, the consequences of sin still fall onto them. သူတို့ကိုလူအနေနဲ့ပဲကြည့်လို့ရှိရင်တော့သူတို့ပေါ်ဓာတ်ရိုက်မကြောက်ဘူးလို့ကျွန်တော်တို့မြင်လို့ရတာပေါ့ but သူတို့ရဲ့ position because they are leaders, they are kings, so တနိုင်ငံလုံးပေါ်မှာကြာရောက်တဲ့အဖြစ်က they are responsible. That shows that they are failure in their leadership. ဒါကိုနားလည်ရတာဖြစ်တယ် so တနည်းအားဖြင့်ဘုရားသခင်က fair မဖြစ်တာတော့မဟုတ်ပါဘူးဒါပေမဲ့ဒီလိုမျိုးနိုင်ငံကိုကျွန်တော်တို့ဒဏ်ခတ်တဲ့အခါမှာဘုရားသခင်အဓိကကကျွန်တော်ကိုဗာမြင်စေခြင်းလဲဆိုလို့ရှိရင်နိုင်ငံရဲ့ခေါင်းဆောင်တွေဒီမှာတော့နိုင်ငံရဲ့ခေါင်းဆောင်တွေ leadership position မှာရှိတဲ့သူတွေရဲ့ failure, this is their failure, then the consequences fall onto the followers, the people that they lead. ဒါကိုနားလည်ရတာဖြစ်တယ်ဆိုတော့တိုက်ရိုက်သူတို့ပေါ်မှာမတက်ရောက်တော့လဲတွေ့ဝိုက်တဲ့နီးအားဖြင့်နီးနဲ့ဒါသူတို့ပေါ်မှာတက်ရောက်နေတယ်ဆိုတာကိုနားလည်ရတာဖြစ်တယ် Okay, so I ask at the first place this question: can a godly person fall into the sin of pride? So the answer is it is yes. ဘုရားသခင်ဘက်မှာအားကြီးတဲ့သူဘုရားသခင်ကိုကြောက်ရွံ့တဲ့သူဘုရားသခင်ကိုချစ်တဲ့သူ they still can fall into this sin of pride. So what if consequences of this sin fall onto the other rather than the one who committed? Isn't it more painful? Instead of one person bear these consequences, but the whole nation have to bear these consequences. Next generations have to bear these consequences. Isn't it so much painful? More painful. So, ဒီနေရာကိုကျွန်တော်ကြည့်တဲ့အခါမှာ as we learn from these two kings သူတို့ကသူတို့ရဲ့တကူအာနာတွေအောင်မြင်မှုတွေဝါကြွားတဲ့စိတ်ကအချိန်တစ်ခုမှပေါ်လာတယ် at a certain point in their life this pride appears in their life ဆိုတော့ဘုရားသခင်ရဲ့လှုပ်ဆောင်ချက်ကိုကျွန်တော်ဒီညမှာတစ်ချက်ကြည့်အောင်နေရာစလုံးကတော့သူတို့လှုပ်ခဲ့ရတဲ့ကောင်းနေရတယ်အများကြီးရှိတယ်အခုန that's why I purposely show you all the good points that they have done. But at this point, certain point, they have this pride in their life. But God didn't ignore that certain point. God didn't ignore. But instead, God took it very seriously. 70,000 people died. The next generation, descendants, exile to other nations. At this sense, this is very serious. This is very serious. So, ဒီမာနစိတ်နဲ့ပတ်သက်လို့ဘုရားသခင်တော်တော်လေးဒါလစ်လျူမရှိဘဲနဲ့ဒါအလေးထားတယ်ဆိုတော့ကျွန်တော်တို့တွေးရတယ်ဒီလူတွေကိုဓာတ်ရိုက်မထိပေမဲ့သူတို့နဲ့ပတ်သက်တဲ့သူတွေကိုဒါတော်တော်ကိုထိခိုက်တယ်ပြဿနာတွေတက်ကုန်တယ်ဒုက္ခတွေရောက်ကြတယ်နာကျင်ရတယ်The people in their surrounding, these two kings, got much more pain. They have to face the death. They have to bear the consequences. So, ကျွန်တော်တို့ဒီနှစ်ယောက်ရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာ when we see into their lives, part of their life, we may not be like King Hezekiah, who is so exalted in leading his nation from, idolatry to turn back to God. Or we may not
experience that miracle that he has experienced. And the grace that he has received 15 years more. Or we may not have pride like King Hezekiah that show what we have, what we achieve, all the power that we have to others. We may not be same as King Hezekiah. Or we may not be the same as King David also. ကျွန်တော်တို့ Hezekiah မင်းတို့လိုမျိုးဒါဝိဒ်တို့လိုမျိုးကြီးကျယ်ခမ်းနားတဲ့အတွေ့အကြုံတွေကျွန်တော်တို့မတွေ့ကြုံနိုင်ပါဘူးကျွန်တော်တို့သူတို့လောက်ကြီးတဲ့အပြစ်တွေလည်းကျွန်တော်တို့လှုပ်ချင်မှလည်းကျွန်တော်လှုပ်မိမှာပါမလှုပ်ရင်မလှုပ်နိုင် but we may face the same testing or temptation like they faced the sin of pride at a certain point of our life သူတို့လည်းတစ်ချိန်လုံးတောက်လျှောက်ဒီလိုမျိုး sin of pride တွေမှာthey are not falling one again and again no they are not they were not we also but at a certain point we may fall like them that's why this is a warning for all of us today and more than the sin of pride is that the consequences of this sin falls onto other people like them ကျွန်တော်ဒီထဲမှာတွေ့ကြရတဲ့အချိန်မျိုးအပြစ်ကဒီအကျိုးဆက်ကသူတို့နှစ်ယောက်ပေါ်မှာမရောက်ဘဲနဲ့သူများတွေပေါ်မှာရောက်ကုန်တယ် if our sin or our consequences of sin fall upon other people fall upon our friends fall upon our family members then how is it much more painful than fall upon ourselves this is for us today to think it is very important point for us to think today ကျွန်တော်တို့အများသောအားဖြင့်ကျွန်တော်ကိုယ့်အတွက်ကိုယ်ပဲစဉ်းစားကြတယ်လေ and အဲ့ဒါကလည်းတကယ် pride ရဲ့အချက်တစ်ချက်လို့ကျွန်တော်ပြောလို့ရမာနာကြီးခြင်းအချက်တစ်ချက်ကျွန်တော်တို့ we like to think for ourselves only that's one aspect of the pride so this is the question that I want to ask all of us today how does my pride affect the community I put here community that refers to everywhere that we are in. Now we are in the church community. Then it's the church community. If we are in family, that is our community. If we are in relationship, that is another community. How does my pride affect that community? I am sorry that I didn't put the quote here. This is a quote from John Maxwell. Maybe some of you know this American author. He wrote many books on leadership. He said this. But pride isn't always positive. So when he said this before that, he talked about the pride as a positive sense. So by now we all have some sense of pride has positive and negative sense. I hope because ကျွန်တော်တို့တခါကျရင် pride လို့ပြောတဲ့အခါမှာကျွန်တော်တို့we can be proud of others also. I can be proud of my son, my daughter, or my friend. That's a positive point of pride. But this is John Maxwell. What he's saying is a negative point of the pride. So John Maxwell ပြောတဲ့ဟာလေကျွန်တော်အင်္ဂလိပ်လိုအရင်ဖတ်ပြအောင်နော် Pride can also mean conceit, arrogance, or superiority. This kind of pride is based on self-centeredness and is destructive. So, pride has a positive side, but negative side is really dangerous.
That's what he's saying. It's destructive. Self-centeredness, arrogance, superiorityဆိုတဲ့အခါမှာ we are better than others. We are higher than others. We know more than others. So ကျွန်တော်တရားသူများထက်ကိုကျွန်တော်တို့ပူတာတာမာနကြည်တာဘဝင်မြင့်နေတာကားတဲ့ကျွန်တော်တို့အချင်းချင်းမိတ္တာထဲမှာဒါကအချင်းချင်းကိုဖျက်ဆီးတဲ့အရာလို့ဒီ John Maxwell ဆိုတဲ့ဆရာကြီးကပြောထားတာဖြစ်တယ် So when we think about pride, it's about self-love, self-importance, self-regard. ဒီຢာတွေပြောတဲ့ခါမှာလေကျွန်တော်တို့အခုနကပြောတဲ့ positive point တွေလည်းကျွန်တော်ရှင်းကျွန်တော်ကိုယ့်ကိုယ်ချစ်ဖို့လိုတယ် we need to love ourselves also. When we say self-love is another side of the pride, okay? So we need to see the both side of it. Self-importance. We need to know what is important to us also. That is the positive side. But only when we think about only me is important, then that is the negative side of pride already. So pride links to the ego, arrogance, being bossy, condescending. အထက်စီးကနေသူများကိုဆက်ဆံတာပေါ့နော်သူများထက်အပေါ်မှာပဲကိုယ်ကရှိနေလို့မြင်တာ So all these aspects or all these traits affects the community. Affects the community. ကိုပဲချစ်တဲ့သူကိုကပဲအရေးကြီးတယ်လို့ခံယူတဲ့သူကိုပဲအလေးထားပြီးအရေးတယူရှိနေတဲ့သူကိုကပဲသူများထက်သားတယ်ကိုကပဲမှန်တယ်ကွာနော်အတ္တမနှိမ်ချမှုဆိုတာမရှိတော့တဲ့သူသူတပားအမြင်ကိုအရေးတယူမရှိတဲ့သူဒါတွေအားလုံးကဒီ pride ရဲ့လက္ခဏာတွေဆိုတာကျွန်တော်တို့တွေ့ရတယ်မာနကြီးခြင်းရဲ့လက္ခဏာတွေဆိုတာတွေ့ရတယ်အဲ့ဒီလိုမျိုးစိတ်ရှိခြင်းကတဲ့ကိုရှိတဲ့ဘယ်နေရာမှာရှိကိုဘယ်နေရာမှာရှိတဲ့သူတွေဘလုံးဝမကောင်း It is not constructing others but it is destructive rather ဖြိုချဖျက်ဆီးခြင်းကိုပဲပြုတယ်ဆိုတာနားလည်ရတယ်ဆိုတော့ကျွန်တော်တို့မိသားရ now we are gathering as a youth fellowship this fellowship within this fellowship if there is pride this pride will destruct this fellowshipကျွန်တော်တို့ရဲ့မိသားရကိုကြီးထွားမှုကိုနှေးစေတဲ့အပြင်ကိုသူကဆုပ်ယုပ်ဖို့တော့ကိုလှုပ်တော့မှာဖြစ်တယ် because it hurts each other person how can we grow this fellowship we are not alone we are growing together but if this pride attacks or affects us then how can we grow ဆိုတော့ဒီအချင်းတွေကိုကျွန်တော်တို့တွေ့ရတယ် so it is really affect our community Has anyone suffered because of my pride? Here we have young adult and youth. We have different position in life, different levels. I mean experience. I'm not saying levels, experience. Some of us are son or daughters. Some of us are fathers. Some of us are teachers. Leaders, or you can name in any position that you are in. ကျွန်တော်တို့နေရာအမျိုးမျိုးမှာရှိနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ရှိခဲ့တဲ့နေရာတွေမှာကျွန်တော်တို့ဘယ်သူတွေကိုကျွန်တော်ရဲ့မာနကြောင့်မလို့နာကျင်စေခဲ့တယ်လဲ When I ask this question myself I am sad to confess that I've been hurt. Quite a number of people because of my pride. In the past. I have this experience. Whenever I revisit that moments, now I'm very hurt.
I won't go into the detail. But the only thing I can say is I don't want to make the same mistake again anymore because it is too painful. By then, may not be for me because I was so prideful. By then, maybe for the person who is affected. But by now, maybe that person is already being healed or not. But it is really hurtful for me. So, ကျွန်တော်တို့ဘဝတစ်ခွေတစ်ခွေမှာကျွန်တော်တို့ကျွန်တော်တို့ရဲ့မာနကြောင့်မလို့ကျွန်တော်တို့လူတစ်ဖက်သားကိုနာကျင်စေကြတယ်ကျွန်တော်တို့ရဲ့စကားတစ်ခွန်းကြောင့်တော့၎င်းကျွန်တော်တို့ရဲ့အပြုအမူတစ်ခုကြောင့်၎င်းဒီမာနပေါ်မှာအခြေခံပြီးတော့ကျွန်တော်နာကျင်စေလိုက်တဲ့အရာတော်တော်လေးဆိုးပါတယ်ကျွန်တော်ဘဝမှာဒီလိုမျိုးဖြစ်ပြတယ်ကြုံခဲ့ဘူးတယ်ဆိုတော့ဒီတော့လည်းကျွန်တော်ဒါဝန်ချတောင်းမှချင်းကျွန်တော်လုပ်ရတယ်ထပ်ပြီးတော့ဒါလည်းမကြုံကျင်တော့because it is too painful အရင်နာကျင်ရတာဖြစ်တယ်ဆိုတော့it is not good for both parties the one who has pride or the one who is affected because of the pride both parties it is not healthy it is not good ကျွန်တော်တို့ဒီဟေဇကိမင်းတို့ဒါဝိဒ်တို့အသက်တာမှာကျွန်တော်တို့တွေ့ခဲ့ပြီးသားဖြစ်တယ်ဆိုတော့ဒီလိုမျိုးမာနကြီးတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အသက်တာမှာဘုရားသခင်ဆုံးမခြင်းခံရလားရှိလားကျွန်တော်တို့ကိုယ့်ကိုဘုရားသခင်ပေါ်ပြတာခံရလားရှိလား we have to think about that as any point in your life God reveal hey son my son this is your pride have you ever been that experience before the last question am I humble enough to repent and change by His grace? This is for all of us today. As we leave this place, we have to ask this question. ကျွန်တော်တို့ကြုံခဲ့ပြီးတဲ့သူရှိနိုင်လို့တစ်ချိန်ချိန်မှာဒီအခြေအနေမျိုးမှာကြုံလာမဲ့သူရှိနိုင်တယ်။ဒီဟာကိုကျွန်တော်တို့ရင်ဆိုင်ဖို့အတွက်အစဉ်သင့်ဖြစ်ဖို့လိုပါတယ်လို့နော်။ဆိုတော့ကျွန်တော်တို့ဆုတောင်းခြင်းနဲ့ဆုံးသက်ရအောင် Shall we all pray together?